မင်္ဂလာပါခင်ဗျာကျွန်တော်ဒီဗီဒီယိုလေးကတော့ဒီကျွန်တော်တို့ဒီ secondary bin point လို့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ RC bin တစ်ချောင်းမှာဒီ bin ရဲ့အလဲတက်တက်မှာပေါ့နော် secondary bin ထိုးလိုက်ပြီဆိုရင်ပုံမှန်တော့ကျွန်တော်တို့ကဒီ bin အလဲတက်တက်မှာ point လို့ဝင်လာတယ်နော်အဲ့တော့ဒီ point လို့ဝင်လာပြီဆိုရင်ဒီ point လို့ကဘယ်လိုတွက်လဲပေါ့နော်ဘယ်လိုတွက်ပြီးတော့ယူရမှာလဲဒါ number 1ဒုတိယတစ်ခုကကျွန်တော်တို့ကဒီ point လို့ကြောင့်ဒီ bin မှာဘယ်လို moment တွေပို့လာမလဲပေါ့နော်ဘလိုမျိုးတွေ့ရလဲဒါလေးတွေကိုကျွန်တော်ဒီဗီဒီယိုလေးနဲ့မျှဝေပေးချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီပုံစံလေးကဒီ secondary bin point လို့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ RC bin တွေမှာ RC အစောက်ဥတွေမှာများသောအားဖြင့်ဒီ secondary bin တွေပါတာများတယ်ဥပမာဒီအုပ်ရိုးရှိတဲ့နေရာမှာ secondary bin ထိုးပေးတာမျိုးဖြစ်ဖြစ်ဒါမှမဟုတ်ဒီ slab ကအရင်ကျယ်နေပဲနော်အဲ့တော့ main bin to main bin span ဒီအရင်ကျယ်နေတဲ့အခါမှာအလဲမှာ secondary bin ထိုးပြီးတော့ဒီ slab ရဲ့ဒီလန်နဲ့အန်လန်ပီနဲ့ကိုရှော့လို့ရတယ်လိုနေနဲ့ကျွန်တော်တို့ secondary bin တွေထိုးတယ်เนาะအဲ့တော့ဒီလိုမျိုး case တွေမှာ secondary bin ထိုးခဲ့ပြီဆိုရင်ကျွန်တော်တို့ရဲ့ဒီ main bin တွေမှာ point လောက်နဲ့ omega လောက်နဲ့ line လောက်နဲ့ဆိုပြီးနှစ်မျိုးရှိလာတယ်ဒါလေးကိုကျွန်တော်ပြပြပါမယ်ဥပမာကျွန်တော်ဒီ plan တစ်ခုကျွန်တော်စဉ်းစားပြပါမယ် bin 25 bin လောက်ပေါ့เนาะဒါလေးကကျွန်တော်25 bin ဒါလေးကိုကျွန်တော် bin 20ထားလိုက်နော်ပြီးတော့ကျွန်တော်ကဒီအလဲတက်တက်မှာ secondary bin တစ်ချောင်းရှိမယ်လို့ကျွန်တော်စဉ်းစားလိုက်မယ်နော်ဒီဘက်မှာတော့ဒါ main bin နေပေါ့နော်ဟုတ်ပြီဒါတော့ column လေးတွေရှိမယ်နော်ဟုတ်ပြီကျွန်တော်ပြီးတော့ရင်ကျွန်တော်ကဒီ main bin ပေါ်မှာဒီ secondary bin ပေါ်မှာကျွန်တော်အုပ်ယူအပြည့်ထားမယ်နော်နှစ်ဖက်လုံးဒီပေါ်မှာလည်းအုပ်ယူရှိမယ်ဒီမှာလည်းအုပ်ယူရှိမယ်နော်ပြီးတော့ရင်ကျွန်တော်ကဒီမှာ select ရှိမယ် select 1နဲ့ select 2နဲ့ဆိုပြီးတော့ရှိမယ်เนาะဒါဆိုရင်ကျွန်တော်တို့ဒီ load တွေတွဲရမယ့်အပိုင်းမှာဘာတွေထည့်ပြီးတော့စဉ်းစားမလဲဆိုရင်ဒီ bin တွေရဲ့ own weight တွေပါမယ်ပြီးတော့ရင်သူတို့ဘောမှာရှိနေမယ် wall load တွေပါမယ်ပြီးတော့ကျွန်တော်တို့ကဒီသူတို့နဲ့တွဲထားတဲ့ select ရဲ့ tributary load တွေပါမယ်เนาะဒါဆိုကျွန်တော်ဒီ select လေးကိုကျွန်တော်အရင်ခွဲပြပါမယ်20မှာကျွန်တော်တို့က top box C ခွဲလိုက်ပြီဆိုရင်သူဒီ save ဖြစ်သွားပါတယ်ဆယ်ဘီဖြစ်သွားပြီဆိုရင်ဒီမှာကျွန်တော်တို့သူ့ရဲ့ triangular လောက်လေးနဲ့ triangular လေးကိုခွဲလိုက်မယ်ဆိုရင်ဒီလိုလေးဖြစ်သွားပါတယ်နော်ကျွန်တော်တို့ကတေးတဲ့ဘက်မှာ triangle ရှိမယ်ကြီးတဲ့ဘက်မှာ triangular ရှိပါမယ်ဒါလေးတွေကျွန်တော်ရဲ့ရှိမှာကျွန်တော်ဗီဒီယိုလေးတွေမှာကျွန်တော်တရားလေးရှင်းပြခဲ့ပြီးသားဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့တေးတဲ့ဘက်မှာ triangle ရှိပြီးတော့ကြီးတဲ့ဘက်မှာ triangular ရှိပါမယ်နော်ဒါဆိုကျွန်တော်တို့နောက်ပိုင်းခွဲကြည့်မယ် secondary bin နဲ့ main bin အဲ့တော့ကျွန်တော်ဒီမှာ secondary bin လေးကိုကျွန်တော်အရင်ဆုံးဖြတ်ထုတ်ပြီးတော့ဆွဲပြမယ်နော်ဒါဆိုရင်ဒီ secondary bin လေးမှာသူ့ရဲ့အပေါ်မှာဆိုရင် triangular တစ်ခုရှိမယ်သူ့ရဲ့အောက်မှာဆိုရင် triangular တစ်ခုရှိမယ်နော်အဲ့တော့ A1 နဲ့ A2 လေးဆိုပြီးကျွန်တော်ခွဲရေးလိုက်မယ်နော်ဒါဆိုရင် A1 A2 လေးကိုကျွန်တော်တွက်ကြည့်အောင်နော်အဲ့တော့ A1 ဒီကျွန်တော်တို့က triangular ဖြစ်တဲ့အတွက်နှစ်ပိုင်းတစ်ပိုင်းเนาะပြီးတော့ရင်ပြိုင်နားနှစ်ခုရဲ့ပေါင်းလက်ဆိုရင်သူဒီ15 bin သူဒီကျွန်တော်တို့5 bin 5 bin နှုတ်မယ်ဆိုရင်အဲ့မှာ5 bin ကျန်ခဲ့မှာဒါဆိုရင်နှစ်ခုပေါင်းလက်ဆိုရင်15နဲ့5နဲ့ပေါင်းလိုက်မယ်ပြီးတော့သူတို့နှစ်ခုရဲ့ distance ဆိုရင်5 bin ဒါဆိုရင်ဒီအပြည့်လေးတွေကျွန်တော်တို့50 feet square ဆိုပြီးတော့ရတယ်เนาะဒီမှာ secondary bin လေးမှာကျွန်တော်တို့က A1 နဲ့ A2 ဆိုပြီးတော့နှစ်ဖက်သူ့ကိုလာပြီးတော့ချိန်ထားတယ်ဒါဆိုရင်သူ့ရဲ့ဒီမှာ total area ဆိုရင် A1 plus A2 ဖြစ်သွားမယ်ဒါဆိုရင် 100 feet square ဖြစ်သွားမယ်50 20နော်ဒါဆိုရင်ကျွန်တော်တို့ကဒီ slab ပေါ်မှာလာမယ် super imposter load တွေ live load တွေဆိုရင်ဒီ area လေးနဲ့ယူပြီးတော့တွက်လို့ရသွားပြီနော်ဒါဆိုကျွန်တော်တို့တွက်ကြည့်အောင်အရှင်ပထမဆုံးကျွန်တော်ဒီ bin size တစ်ခုကိုအရှုံးယူလိုက်မယ် B1 secondary bin လေးကိုကျွန်တော်62ယူလိုက်မယ် B2 main bin ကိုကျွန်တော် 78 ယူလိုက်မယ် loading condition နဲ့ဆိုရင် superimposed load ဆိုရင်ကျွန်တော် 20 psf flow ယူမယ် live flow ဆိုရင် 40 psf flow ယူမယ်ပြီးကျွန်တော် wall အပြည့်ထားမယ် wall ရဲ့အမြင်ကိုကျွန်တော်ဆယ်ပေးထားခြင်းနဲ့ဆိုရင်ဒါဆိုကျွန်တော်ရဲ့ wall ဒီ 50 into 10 ဆိုရင် 500 pound per feet ရှိနေပြီ။ဒါကကျွန်တော်ရဲ့ loading condition เนาะ။ဟုတ်ပြီကျွန်တော်တို့နှစ်ပိုင်းခွဲတော့မယ်เนาะ။စ
secondary vein နဲ့ main vein ဆိုပြီးကျွန်တော်ခွဲတော့နော်ဒီမှာကျွန်တော် secondary vein တွေ့မယ်ဒီမှာကျွန်တော် main vein တွေ့မယ်အဲ့တော့ကျွန်တော် secondary vein တွေ့မယ်ဆိုအရင်ဆုံးကျွန်တော်တို့ကဘာရှာမလဲဆိုရင် line လောက်ကိုရှာမယ်နော် line လောက်ဆိုရင် 1.2 dot low plus 1.6 life dot net တော့ပါတယ်နော်ဒါဆိုကျွန်တော်တလောက်တွေမှာဘာတွေပါမလဲဆိုရင်အုံဝိတ်တွေအကုန်ပါမယ်နော်အဲ့တော့သူ့ရဲ့ဒီအုံဝိတ်မှာဆိုရင်ဘင်းရဲ့အုံဝိတ်ပါမယ်ตุ้มตุ้นน่ะตรวจနေတယ်ဆက်လက်အုံးဝိတ်တွေပါမယ်ပြီးတော့ရင်ဝေါ်လုတ်တွေပါမယ်เนาะနောက်တစ်ခုကျွန်တော်တို့ကစူပါအင်ဘုတ်စ်တလော့ဒီလေးခုကကျွန်တော်တက်လုတ်ထဲမှာပေါသွားမယ်သူရဲ့ဖက်တာဆိုရင် 1.2 နဲ့ညောက်ပြရအောင်เนาะနောက်တစ်ခု live flow ဆိုရင် 1.6 နဲ့ညောက်ပြရအောင်เนาะဟုတ်ပြီကျွန်တော်တို့အစားအသွင်းကြည့်မယ်တက်လုတ်ထဲမှာကျွန်တော်တို့ကဘင်းရဲ့အုံးဝိတ်ကိုအရင်တွေ့ကြည့်မယ်ဘင်း site ဒီ62သူ့ကိုကျွန်တော်တို့ feed ပြောင်းမယ်ဆိုရင် 144 နဲ့စားတယ်ပြီးကျွန်တော်တို့ unit weight ဖြစ်တဲ့150နဲ့မြောက်လိုက်တယ်ဒါဆိုရင်ပေါ်မှာဖီးရပြီเนาะပြီးတော့ရင် plus နောက်တစ်ခုကျွန်တော်တို့က slab ဆိုရင်ကျွန်တော် slab ကိုလေလက်မအထူးသုံးမယ်ဆိုရင် 4.2 into 150ဒါလေးဒီ slab weight ကျွန်တော်အများတန်းပြောခဲ့တာ slab weight တွေ့မယ်ဆိုရင်ဘာနဲ့ထပ်ပြီးမြောက်ရလဲဆိုရင် area by land နဲ့အများတန်းလိုက်မြောက်ပြီเนาะ area လို့ဒီဆိုရင်ပေါ့เนาะဟုတ်ပြီဒီမှာ area ဒီ100 feet square เนาะ total area လေးဒီ100ရာဖြစ်တာနောက်တစ်ခု bin land ဒီ15เนาะဒါဆိုရင် area လုံးမှန်ရင် area by land နဲ့လိုက်မြောက်ပြီเนาะပြီးတော့ရင် plus နောက်တစ်ခုကအုပ်ယိုးเนาะဟို brick wall ဆိုရင် 500 feet ဆိုတော့ 500 တဲ့ရေယုံမယ်ပြီးတော့ရင် plus ပြီးရင်ကျွန်တော်တို့ super input တက်လို့ဆိုရင် 20 psf เนาะ 20 psf ဆိုရင် area နဲ့မြောက်မယ် land နဲ့စောင့်မယ်ဒါဆိုကျွန်တော်တို့1.2 တက်လို့ရသွားပြီပြီးတော့ရင် plus 1.6 live flow ဒါ 1.6 live flow ဆိုရင်ခုနကလိုပဲ live flow ဒီ 40 psf area နဲ့မြောက်မယ် land နဲ့စောင့်မယ်ဒါဆိုကျွန်တော်တို့သူ့ရဲ့အဖြေလေးဒီ 1.72 kibar feet ရတယ်ဟုတ်ပြီကျွန်တော်တို့ဒီမှာ line log ကိုရပြီ line log ကိုရပြီဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ပုံလေးကိုကြည့်လိုက်မယ်ဆိုရင်ဒီ secondary bin ရဲ့တဝက်ပေါ့နော်ဒီတဝက်ဒီ deeper main bin ကိုသွားတယ် general တဝက်ဒီ deeper main bin ကိုသွားနေတယ်အဲ့ဆိုကျွန်တော်တို့ကဒီ main main ကိုတက်တဲ့နေရာမှာဆိုရင်ဒီ weight တစ်ခုလုံးကိုစဉ်းစားကြမလို့သူ့ရဲ့ top weight ကိုစဉ်းစားရဲဆိုရင်ရပြီဒါဆိုရင် point လို့ပြီးလေးဒီဘာနဲ့တူမှလဲဆိုရင် omega l by 2နဲ့တူတယ်နော်အဲ့တော့ omega နဲ့ l နဲ့မြောက်တဲ့သဘောတရားဒီ kibar phi နဲ့ phi နဲ့မြောက်လိုက်တဲ့ဆိုရင် total main တစ်ခုလုံးရဲ့ weight ကိုရပြီဒါကိုမှကျွန်တော်တို့က top weight စီ over top weight ဒီဘက် top weight ကိုခွဲပြီးတော့စဉ်းစားလိုက်တာဒါဆိုကျွန်တော်တို့သူ့ရဲ့အဖြေလေးဒီ 1.72 ကို15နဲ့မြောက်တယ်နဲ့စားရဆိုရင်ကျွန်တော်တို့သူ့အဖြစ်ဒီတတင်းကစ်နေပါလာဒါပါလိမ့်မယ်ဒါဆိုကျွန်တော်ဒုတိယတစ်ဆင့်အနေနဲ့ main main ကိုတော့ကြည့်အောင်အဲ့တော့ main main မှာဆိုရင်အလယ်မှာကျွန်တော်တို့ point လို့ P ရှိတယ် P ကတတင်းကစ်နောက်သူ့မှာကျွန်တော်တို့ဒီ slab အနေနဲ့ဆိုရင်ခုကျွန်တော် hash share တဲ့ slab တွေရှိတယ်နော်ဒါလေးကိုလည်းတွက်ပြရမယ်ဒီမှာ A1 ကျွန်တော် A1 A2 ပြလိုက်မယ်ဒါဆိုရင် A1 ဒီနှစ်ပိုင်းတစ်ပါးနော်အခြေလေးတွေကျွန်တော်တို့ဆယ်ပေဖြစ်မယ်သူ့ရဲ့ number ဆို10ပေနောက်အမြင့်တွေ5ပေဖြစ်မယ်ဒါဆိုရင်သူ့အဖြေဒီ25 feet square ရတယ်ဒါဆိုရင် A1 နဲ့ A2 ပေါင်းမယ်ဆိုရင် total area လေးဒီ50 feet square ဆိုပြီးတော့ရပါလိမ့်မယ်နော်ဟုတ်ပြီကျွန်တော်တို့ဒီ main beam မှာလည်းဒီမှာအုပ်ယူအပြည့်ရှိမယ်အုံဝိတ်တွေရှိမယ်ဆက်လက်ဝိတ်တွေရှိမယ်ဒါတွေကိုကျွန်တော်တို့ omega တွက်ပြရအောင်မယ်နော်အဲ့တော့သူ့ရဲ့ omega လေးဒီ 1.2နော်အုံးဝိတ်ဒီကျွန်တော်တို့က12.8 ဆိုတော့12နဲ့18မြောက်တယ်144နဲ့စားတယ်ပြီးတော့ရင်150နဲ့မြောက်ပြီလားဒါဆိုရင်အုံးဝိတ်ရပြီပြီးတော့ရင်ဆလော့တို့ကျွန်တော်တို့က 4.12 into 150 into နော်ခုနလိုပဲ area နဲ့ land area ဒီ50 feet square land ဒီ20 feet နော်ပြီးတော့ရင် plus အုံးယူကလည်းကျွန်တော်တို့ကစေပြီးအမြင်နော် 900 ကိုကျွန်တော်တို့ယူပြီးတော့တွက်လိုက်ရတယ်နော်ပြီးတော့ရင် plus super input တက်လို့မှသူ20 into 50 by 20ဖြစ်မှာဒါဆိုကျွန်တော်တို့တက်လို့ဒီအားလုံးရပြီပြီးတော့ရင် plus 1.6 into life flow ဒီ40 into 50 by 20ဒါဆိုရင်သူ့ရဲ့အဖြေလေးဒီ 1.2 kibar filler ရတယ်နော်ဒါဆိုကျွန်တော်တို့ omega ရပြီ p ဒီဒါဆိုကျွန်တော်တို့ဒီသူ့ရဲ့ပုံလေးကိုဆွဲကြည့်မယ်ဆိုရင်ဒီလိုလေးလာတယ်ဒီမှာကျွန်တော်တို့ main point လို့ပြီးရှိမယ်
ပြီးတော့ကျွန်တော်တို့ဒီမှာ line load တွေရှိနော်ဟုတ်ပြီအဲ့တော့ဒီကောင်းရဲ့ဒီ total moment ကိုရှာချင်တဲ့ကျွန်တော်တို့ဘယ်လိုလုပ်ပြရလဲဆိုရင် m equal to omega l square by 12 plus pl by 8ဆိုပြီးရှာလို့ရတယ်နော် omega l square by 12ဒီ line load ကြောင့်ဖြစ်တဲ့ moment pl by 8ဒီ point load ကြောင့်ဖြစ်တဲ့ moment ဆိုပြီးနှစ်ခုကိုပေါင်းတွက်လို့ရတယ်နော်ဒါဆိုကျွန်တော်တို့ဒီမှာသူ့ရဲ့အဖြေလေးဒီ omega နေရာမှာကျွန်တော်တို့ 1.2 ထည့်မယ်လန်နေရမှာ20 square by 12ပြီးနေရမှာ73လန်နေရမှာ20 by 8ဆိုရင်သူရဲ့အဖြေလေးဒီ 41.3 နဲ့ 32.5 ဆိုပြီးတော့ရတယ် 41.3 ဒီဒီ line လောက်ကြောင့်တနည်းအားဖြင့်ဒီသူ့မှာတွဲနေတဲ့ဒီ select ပြီးကြောင့်ဖြစ်တဲ့ moment เนาะနောက်တစ်ခုဒီနောက်က 32.5 ဒီဒီ secondary beam ရဲ့ tower ပေါ့เนาะသူ့မှာလာနေမဲ့လောက်တဲ့ tower ကြောင့်ဖြစ်တဲ့moment ဒါဆိုရင်သူ့မှာကျွန်တော် total အလုံးပေါင်းခြင်းဒီ 73.8 kph ဆိုပြီးတော့ total moment ရှိပါတယ်ဒီ video လေးကကျွန်တော်တို့ဒီ main beam တစ်ချောင်းမှာ point လောက်တစ်ခုထိုးခဲ့ပြီဆိုရင်ချိန်လာခဲ့ပြီဆိုရင်သူ့မှာရှိတဲ့ဒီ internal force တွေဖြစ်တဲ့ moment တွေရှိရတယ်ကိုဘယ်လိုတွေ့ရမလဲဆိုတော့ကျွန်တော် demonstrate လုပ်ပြတာဖြစ်ပါတယ်တကယ်လို့ RC design နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခြေခံကနေပြီးတော့စနစ်တကျနဲ့ step by step လေ့လာကြတဲ့ဆိုရင်ကျွန်တော်မှာ format RC design တန်တန်လေးရှိပါတယ်တကယ်လို့ဒီတန်တန်လေးအကြောင်းကိုစိတ်ဝင်စားတယ်ဆိုတော့ကျွန်တော် comment လေးထဲမှာတင်နေပေးထားပါမယ်